Good thing job put up in my thing and Zama, a tone rule upon you, some short jail, deep only, deep only. Dinner bones and people can go put it in a post come my maybe davale. Put just about for me. Fine. Open. The bone in the bones, let me live no, so let me be open on the bame. To my dolly cannon, the back in the lame, okay. But one of your nome, to my dolly cannon, the back in the lame, okay. Tipo ma usen breast tool in a dom yabame, Tipo ma check limit for my breast tool who you remember. Tipo ma usen buy on target, usen ma appear on target, appear on the check lemon, my appear on one okay lame, Tipo ma appear on the chest lemon. To my breast here, thin, no? I was the check woman, ma, the breast cycle and nearly gigi lemon. And in down, and my soul me appear no? Oh, we now was appear on you, man. My brush cleaner so like me, my appear on it, no so like me, that was no you brush tool in a donaba. I brush to a alma, was no ma, Miss brush to such, you know. The Miss Brush to a law, say on the yonore a kama, but you swear a kama domale. The bomb was in the check lambo, no. The ma brush on the mute on she could check how you bought. Okay, go a D, let's see, did him a beer at it in Machai, go in Pandigan Association, Pandu Yabale, window there, window there, and it was in my breast to go to Chennai like my my breast, dialogue of ball. I don't did I go to Chennai, how you live, was the Dali you live, no? My breast plate to Kuyabi, the man certainly you could change in the chain of Yabale. Go say, Dario, young level chain of Yabale. Chapizono that the breast crew you don't know. Chat about Barma, new breast pieces of check level, no? The man names like Poglit Kubola. The ma Kubijin and me was in a Lolo Gube 999 code on me be lemon, okay, so lemon. That's what the no code on me, breast plate Kuyabi. The Baga was an old breast piece of Chennai lemon. The Maso was no panita breast clear, the machine about him. Did I meow the about check lemon? Detail and Elabia was an old ma. Larger list was not how to check like Bame. That's when the breast in the two immediate one, but to a bit yard. The man 99 so the breast cream, no, also most of Panida, but that was him. Then a yellow have no down Malogino, pitching away. The one slap my Muslim, maybe the Alma, the least was you know, the little check lemon, okay, Neleba. A beer white man, the now some breast cream was in a slam of Julemano. The outer Malogino to pay the check lemon who Alma, clothes cruise, the check like in that pay. How be people mouse no surgeon my surgery, no? What by you, my appear, you must win my appear, no? The about a quarter my good the custom, no? Custom mouse no my drawing you know, drawings are deep on my the sea on the debit, I'll see on my power mouse in the Kusagan. And my upon mouse no good sweater a young the debit polar, the okay young the major, no? The drawings get out my mouse what does you know? What to the okay a young in the good sweater and a joma. Who's no you a piano, a piano. A piano, okay, a pew down a journey, no? The Mazurushin, what Maladomushi upon the almost in very mistress, you know, very misrushin, or the alone born, alone journal, the August city, the Barrel job in Mabono, Kujata Juria, the chat Maclame, Cologina, a young one on my bion logina, go detail a young mo deep, Pajika check a young logination a yawa. The Abimago to Solana, go to Haboni Bola, and Haboni Bola, Cologina, a young court, my check leba. Or Maclay later, I didn't you them had the young Adibago wind no? That's okay, Nilam. The Mazino Swimmer did I own my the best cycling and in a day need a mochijin did as well about the Chawan, no? With my sign, my coaching or cheapo. The need child, childish and toy, no? Get the one was in my swabber, my swell be on my last Auga sitting a Jodoabi. So there was a debo, a young cool, a lot of good Eugene Ocean, a young keep on or down. Ma breast clear upon the piano, I didn't move it a mouth check labor, that's what the other you be done. I did done a boss as well, I may. Kulo, city of molecule, so I'm upon Akono, the sage the low medium, counting a young. How be the was in that China, I want the back and was a need a sin, Paul upon them low channel, or either the back and Lebi or illegal market to Utam. Illegal market to near the Bama, so white cool and that's one neighbor. Speak out the Nepidama, the Shulambo. Dinila. The Yama was in a nasal and young people, no? And the young people to was in Odiba, a foreground and the young Hammo, no? The young giant, the young go, touching a young Tabon, was the young Talame, okay.
okay ဆိုတော့ဒီဘက်ကနေပြီးတော့ edit ထည့်ဝင်မယ် edit ထည့်ရနေပြီးတော့ save ဖြစ်မှာဖြစ်တဲ့အတွက် fail ကိုတစ်ချက်ဝင်လိုက်မယ်နော်ဒီမှာ fail တိုင်းလောက်ပေါက်ကလေးပေါ်လိုက်နော်ဒီအပေါ်မှာ use မှာကြတော့ foreground color ကိုရွေးထားမယ် foreground color ဆိုဒီက color ကိုပြောနော်ဒီက color ကိုဒီမှာ foreground color ရွေးပြီး okay နေလိုက်မယ်အော်ဒီထက်မှာဒီမှာနေရဲ့အယောင်ပေါ်လာပြီဒီထက်မှာဦးစင်းထပ်လို့ save ထပ်လို့ရောပြီးဖြစ်မယ်ဘာအောင်ဖြစ်မလဲဆိုလို့ရှိရင်အမဲအောင်လေးနည်းနည်းဆက်ဖြစ်လိုက်မယ်နော် okay အဲ့တော့အမဲအောင်ရပါတယ်နော်ဒီဘက်ကနေလို့ဆိုတော့ဒီ brush tool လေးနဲ့အပေါ်ကနေဒီလိုမျိုးဖိရရှင်ဒီနေအမဲအောင်လေးပါအောင်နော်โอเคဒီဘက်ကနေဆွဲလို့ရှင်ဒီကအယောင်လေးပါဒီဘက်မဟုတ်တော့ဒီဘက်ကဒီလိုဖိဆွဲလို့ရှင်အယောင်လေးမပါလို့ပေါ့နော်ဒါကြိုက်သွားပြီဆိုလို့ရှင်တော့ဒီ select ကိုဖြတ်ပါတော့မနော် control D ဆိုတော့ဒီမှာ select ကိုဖြတ်လိုက်ပြီဒါဆိုနေတစ်စင်းဒီမှာပေါ်နေပြီဒါဆိုရင်ဦးဇင်းတို့ဒီ mixer fret ကိုသုံးတတ်သွားပါပြီခုတစ်ခါထပ်ပြီးလို့ဦးဇင်းရှင်းပြမှာဒီဘက်မှာဆိုရင် history brush tool တွေကြောင့်ရှင်းပြပြမှာဒီမှာအောက်မှာဆိုရင် art history brush tool ဆိုတာရှင်နော် art history brush tool ဆိုတာကတော့ဒီပုံတွေကိုပေါ့နော်ပကြီးပုံဖြစ်သွားအောင်လုပ်ထားတယ်အများတော့ပြသုံးပါတယ်ခုဒီမှာရွေးလိုက်မယ်နော်ရွေးလိုက်ပြီးတော့ဒီမှာဆိုတေးသေးလေးဖြစ်နေနော်အပေါ်မှာဒီမှာတစ်ချက်ဆွဲချက်ဟောအောက်ကပုံကြီးကဒီဆေးတွေကပြန့်ပြီးတော့ပေါ့နော်ပကြီးပုံစံမျိုးဖြစ်သွားနော်ဒါကြီးနေသေးတယ်ကြီးနေတာသူ့ကို site ကိုနည်းနည်းလေးကိုကအသေးကြီးပေါ့ဒီမှာသေးလေဆိုရင် site ကိုနည်းနည်းဆွဲကြည့်လိုက်ပေါ့ဒီလိုတအားဆွဲလိုက်ရင်ဒါအပြည့်ဖြစ်မှာနော်အပြည့်ဖြစ်မှာဒီမှာ opacity မှာ short လိုက်မယ်နော်တား water down လေးမဖြစ်ချင်ဘူးနော်အဲဒီလိုမျိုးလုပ်မှာဆို opacity မှာကိုလိုချင်သူဆွဲလိုက်ပြဒီမှာဒီလိုပကြီးပုံလေးဖြစ်အောင်လုပ်လို့ရတယ်ဟုတ်ပြီဒီမှာ opacity ကိုထပ်ပြီးတော့နည်းနည်း short မယ်30ကနေပြီး15လောက်ကိုဖန် short လိုက်မယ်ဒီအပေါ်ပိုင်းကိုလည်းအဲ့လိုမျိုးဆွဲလိုက်မယ်အပေါ်ပိုင်း water down ဖြစ်သွားတာပေါ့ပကြီးပုံစံစေးပကြီးပုံစံမျိုးဖြစ်သွားပြီစီဒီတော့အပေါ်မှာလည်းဒီခုလိုမျိုးပဲဆွဲလိုက်မယ်နော်အဲဒီအပေါ်မှာလည်းနည်းနည်းလိုသေးလေဆိုရင်ထပ်ပြီးတော့ဆွဲလိုက်ပါရပြီပေါ့နော်ဒါဆိုဒီငကူပုံပေါ်မှာကိုဦးစင်းတို့လောက်ထားတဲ့လှုပ်ဆောင်ချက်တွေရှိတယ်ပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေကိုပြန်ပြီးတော့ဖြတ်ချင်တယ်ဒီပေါ်မှာဆိုလို့ရှိရင်ဦးစင်း brush tool တွေနဲ့သုံးထားတယ်ဒီမှာဆိုလို့ရှိရင်လည်းအမျိုးမျိုးသုံးထားပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေကိုဖြတ်ဖို့အတွက်ခုနက check လိုက်မယ်နော် check လိုက်ဒီဘက်မှာဆိုရင် history brush tool ဆိုတာရှိနော်အဲ့ history brush tool ကိုရွေးလိုက်ပါမယ်အဲ့ history brush tool ဆိုတာဒီအပေါ်ကလှုပ်ဆောင်ချက်တွေကိုဖြတ်စီးတာပါဒီမှာ site ကနည်းနည်းသေးနေတယ်နော်ဒီမှာ site သေးသေးဆိုမှနည်းနည်းတစ်ချက်ဆွဲကြအပေါ်လှုပ်ဆောင်ချက်ပြက်ငကိုပုံပြက်ပေါ်လာနော်ဒီမှာသေးတဲ့အတွက်သူနည်းနည်းကြည့်မယ် site လေးကိုနည်းနည်းကြည့်ကြည့်လေးဆွဲလိုက်မယ်ဒီနေဒီတိုင်းဆိုရင်တော့တအားကြီးပုံမှာပေါ်တော့နော်အဲ့ဒါပုံနည်းနည်းလေးပြန်ပြီးတော့ short ကျင်ဒီမှာ opacity မှာတော့ short မယ်ဒီမှာ100ကိုနည်းနည်းလေးထပ် short လိုက်မယ်အဲဒီနေလောက်ဆိုရအောင်နော်အဲဆိုအရင်လည်းမပေါ် water data လေးဖြစ်သွားတယ်ပေါ့ CD တော့ကိုဒီမှာအပေါ်ဆွဲလိုက်မယ်ဆိုရင်ဒါ CD တော့ပြန်ပေါ်လာမှာပေါ့ဒါဆိုရင်ဒီဘက်ကပကြီးပုံစံမျိုးလေးဖြစ်သွားတယ်နော်ပုံတူကိုပြန်သွားမယ်ပုံတူထဲကနေမှာငှက်ကလေးရှိတယ်အဲ့ဒီငှက်ကလေးကိုဦးဇင်းတို့ယူမယ်ယူဖို့တော့အရင်ဆုံးဒီဘက်က rectangular mark တူနဲ့ယူပြီးတော့ဆွဲလိုက်မယ်နော်ခြုံမိအောင်ဒီလိုဆွဲလိုက်မယ် slap ဖြစ်သွားရင်နော်ဒီအထက်ကနေဦးဇင်းအနီသားတွေနှုတ်လိုက်လို့ရှိရင်ဒီငှက်ကလေးကျန်မှာပေါ့အဲ့တော့အနီသားနှုတ်မယ်အနီသားနှုတ်ဖို့တော့ဒီဘက်မှာ quick selection tool ရှိ quick selection tool ယူလိုက်မယ်နော်ယူလိုက်ပြီးတော့ဒီမှာ site ကိုလိုချင်တဲ့အနေထားလောက်ပြင်ပေါ့ site ကိုနည်းနည်းကြည့်ကြည့်ထားမယ်နော်ဒီတည်းကနှုတ်မှာဖြစ်တော့ keyboard ကနေ alt ကိုလည်းနဲ့ဖိထားနော်ဖိလိုက်ပြီးတော့ဒီမှာ click လိုက်မယ်အနီသားတွေကိုနှုတ်လိုက်တဲ့အခါမှာငှက်ကလေးပဲကြာနော် control X ဆိုတော့ cap လုပ်ဖြတ်ယူရတယ်နော်ဒီတဲကိုသွားမယ် control V ဆိုတော့ငှက်ကလေးပေါ်လာပြီအဲ့ကလေးကိုရွှေ့ခြင်းတဲ့နေရာလေးဒီမှာရွှေ့လို့ရတယ်ဒီတိုင်းအခြားပုံတွေကိုယူသွင်းတဲ့အခါမှာဒီအနားဆုံးတွေကပြက်ပြက်ပေါ်နေတယ်ပေါ့နော်အဲ့လိုပေါ်နေတဲ့အတွက်ဒါတိတ်မသေးတတ်ဘူးဒီအနားဆုံးလေးတွေမပေါ်အောင်တိတိတက်တက်ဖြစ်သွားအောင်ဆိုရင်ဥစ္စာ blast tool ကိုသုံးရပါတယ်ဒီဘက်မှာတစ်ချက်လိုက်ပါဒီပေါ်မှာ blast tool ဆိုရင်နော် blast tool လေးနဲ့ဒီအနားဆုံးလေးပုတ်ပြလိုက်မယ်ပေါ့နော်မဆိုင်နေနေသေးနေသေးတော့ site လေးကိုနည်းနည်းလေးကြည့်မယ် blast tool ဒီနေ့ကြည့်လိုက်နော်အဲဒီအနားဆုံးလေးတွေကိုငှက်ကအနားဆုံးလေးဒီလိုမျိုးပုတ်ဆွဲလိုက်တဲ့အခါမှာဒီငှက်ကလေးက water dye ဖြစ်ပြီးတော့တေတက်ကလေးဖြစ်သွားလာပေါ့နော်ဒီလူပုံတွေမှာမျက်နှာတွေမှာကြမ်းကြမ်းတန်းတန်းတွေဖြစ်နေလို့ရှင်လေဒီ blast tool လေးနဲ့ပဲပို့ရပါတယ်ဒါဆိုရင်တေတက်ကလေးဖြစ်သွားတာပေါ့အဲဒီပုံလေးကိုဇန်နမကို blast tool လေးနဲ့ဒီလိုဆွဲတဲ့အခါမှာတေတက်ကလေးဖြစ်သွားပြီအောက်ကပုံနဲ့တသားတည်းကျသွားပြီပေါ့နော်ရပါပြီခုတခါအဲ blast 2ရဲ့အောက်မှာဆိုရင် short band 2ရှိ short band 2ကတော့ blast 2ရဲ့ဆန့်ကျင်ဘက်ပါ blast 2ကတေးတက်ဖြစ်အောင်လုပ်တယ်ဆိုရင် short band 2ကထင်ရှားအောင်လုပ်တာပေါ့နော်အောက်မှာဆိုရင်တော့ smart 2ဆိုတာရှိနော်အဲ smart 2ကိုတစ်ချက်ယူလိုက်ပါမယ် smart 2ကတော့ဘယ်လိုဟာမျိုးလဲဆိုဒီကစေးသားတွေကိုပြန့်နှံ့သွားအောင်လုပ်တာပါဒီမှာ site ကလေးနည်းနည်းသေးနေတယ်နော်ဒီမှာ site ကိုနည်းနည်းလေးကြည့်ကြည့်ဆွဲလိုက်မယ်နော်ဒီနေ့တော့ဆွဲလိုက်မယ်ဆွဲပြီးတော့ဒီငှက်ကလေးအတောင်လေးကိုဒီလိုမျိုးဆွဲယူလိုက်မယ်အော်ဒီမှာစေးသားလေးပြန့်သွားတယ်ပြန့်တဲ့အခါဘာနဲ့သွားတူဆိုငှက်ကလေးကတကယ်လေထဲမှာပြန်တန်းနေတဲ့ပုံလေးနဲ့သွားပြီးတော့တူသွားပါတော့အဲဒီလိုမျိုး
အနာဆိုရင်မှာသေးလို့ရှိရင်ကိုယ် site ကိုဒီလိုမကကြည့်အောင်ယူလို့ရတယ်ပေါ့နော်ဒီလိုမကြည့်တဲ့အခါကျတော့ကိုလိုမျိုးဆေးတွေကပြန့်သွားတာငှက်ကလေးကပြန်တန်းနေလေပုံလေးပေါ်သွားပြီပေါ့နော်ငှက်ကဆိုတဲ့ဒီမှာဆိုရင်တအားကြီးနေတယ်နော်ငှက်ကိုသေးမယ် control key နဲ့ TQ တွန်းနေလိုက်မယ်ပြင်မှာ transform box လေးပေါ်လိုက်နော်အဲ့ဒါလေးကိုကျွန်တော် shift key ကိုလက်ကဖိထားမယ်ဖြစ်တယ်ပေါ့ဒီလိုညင်ညာလေးဖြစ်အောင်ဒီလိုဆွဲလိုက်မယ်ငှက်ကလေးဒီမှာသေးသေးလေးဖြစ်သွားနော်ဟိုဒါလေးကိုလိုချင်တဲ့အနေထားရွှေ့ပေါ့ဒီနေ့ရွှေ့လဲပြီးတော့ enter ခေါ်လိုက်မယ်ငှက်တစ်ကောင်ရပြီဒီဘက်ကကျွန်တော်မူတူလေးကိုယူထားမယ်နောက်ငှက်တစ်ကောင်ထပ်ပေါ်ရမယ် keyboard ကနေ order ကိုဖိထားမယ် PPT ပေါ်မှာဆွဲပြမယ်နောက်ငှက်တစ်ကောင်ထပ်ပေါ်လာမယ်ဒီနေ့နော်နောက်ထပ်ပေါ်ရမယ် keyboard ကနေ order ဖိလဲပေါ့မောင်းနဲ့ဖိပြီးတော့ဆွဲလိုက်မယ်ဒီမှာဆိုငှက်3ကောင်ရသွားမှာနော်ဟုတ်ပြီဒီမှာတစ်ခါသွားမယ်ဒီအောက်ကဥစဉ်တော့နာမည်လေးတွေကို select map လို့နော်ဒီမှာ rectangular marquee နဲ့ယူမယ် rectangular marquee ကနေဒီမှာဒီအောက်ကဟာလေးတွေဥစဉ်တော့ဝိုင်းလိုက်မှာပေါ့နော် close လိုက်မှာ control x ဘတ်ကပ်ဖြတ်ယူရမယ်ပေါ့နော်ဒီဘက်ကိုသွားမယ် control v ဆို paste လုပ်လိုက်ပေါ့နော်ဒီမှာဆိုသေးနေတယ်လေ control နဲ့ t ကိုနေလိုက်မယ် transform ပေါက်ပေါ်လိုက်နော်အဲဆိုဥစဉ်တော့ shift ကိုဖိထားတယ်ပေါ့ဒီလိုပေးရဆွဲလိုက်တဲ့ကောင်အရွယ်စားညီညီနဲ့ကြည့်တော့ပေါ့နော်ဒီမြောက်ကြည့်ပါမယ်အမောက်ကလေးနဲ့ဖိလိုက်ပေါ့ကိုလိုချင်တဲ့အနေထားကိုဒီလိုမျိုးတင်လိုက်ပေါ့နော်ကြိုက်ပြီဆိုတော့ keyboard နဲ့ enter ခေါက်လိုက်ပေါ့နော်မပုံပုံရပြီဒီပုံလေးအားလုံးဥစဉ်လို့ပေါင်းတော့မယ်ပေါင်းဖို့အတွက်ဒီဘက်ကနေဥစဉ်လို့အကုန်လုံး select မှတ်ရမယ် keyboard ကနေ shift ကိုတစ်ချက်ဖိထားမယ်နောက်ကအောက်ဆုံး layer တစ်ချက်နှိပ်လိုက်မယ်အကုန်လုံး layer တွေကို select မှတ်ပြီးသားဖြစ်ရနော်အဲ့ဒီမှာ control key နဲ့ e key ကိုတွန်းနှိပ်လိုက်မယ်ဟောဒါဆိုရင်တပုံနဲ့ဖြစ်သွားပြီကိုတခါဥစဉ်လို့ slide 2တွေကြောင်းရှင်းပြပေးပါမယ် slide 2ကတော့ cropping 2ရဲ့အောက်မှာကွဲနေပါတယ်ဒီမှာတစ်ချက် click လိုက်မယ်နော် cropping 2ကိုဒီအောက်မှာဆိုရင် slide 2တွေရှင်းနော်ဒီမှာ slide 2တွေကိုယူလိုက်မယ်ယူလိုက်ပြီးတော့ဒီဘက်ကအရင်ဆုံး slide 2တွေတစ်ချက်ဆွဲပြရမယ်နော်ဆွဲကြည့်တဲ့အခါမှာဒီမှာကြည့်ပါအခုလိုမျိုး slide 2နဲ့ဆွဲထားတဲ့အကွက်ကလေးကလိမ်မော်ရောင်လေးပေါ်နေမနော်ဘေးမှာလည်းအကွက်တွေပေါ်နေတယ်ဒါကိုဥစဉ်မကြိုက်ဘူးဆို keyboard နဲ့ delete ကိုနှိပ်လိုက်ပြီးဒီ slide 2ချက်ဖြတ်လိုက်လို့ရနော်နောက်ကထပ်ဆွဲမယ်ဒီဘက် slide 2ကိုရွေးထားမယ်ရွေးထားလိုက်ပြီးဥစဉ်မှာနောက်တစ်ခွက်ထပ်ဆွဲလိုက်မယ်ခုလိုမျိုးပေါ်လာဒီ slide 2ကိုဥစဉ်အကွက်တွေကိုပြုပြင်ခြင်းသေးတယ်ပေါ့နော်အရွယ်စားလေးသေးတာကြီးတာလှုပ်ချင်တယ်လှုပ်ချင်ဆိုအဲ့ဒီ slide 2ရဲ့အောက်မှာဆိုလို့ရှိရင် slide select 2ဆိုရှင်နော်အဲ့ဒီတစ်ချက်လိုက်ပါနော် click လိုက်ပြီးတော့ဒီဘေးကအနားဆုံးလေးတွေဒီလိုမျိုးဆွဲပြီးတော့ကျင်းတာချုံတာလေးလုပ်လို့ရတယ်ဒီမှာ mouse နဲ့ fill လိုက်ပြီးတော့ဒီလိုမျိုးဆွဲရတယ်ဒီမှာဥစဉ်ဒီ Google ဆိုတဲ့နေရာကိုဒီလိုမျိုးဖိဆွဲလိုက်မယ်အော်ဒီမှာ Google မှာတခုပါနော်နောက်တစ်ခါဒီဘက်ကဥစဉ် slide 2တွေကိုပြန်ယူမယ် slide 2တွေကိုယူမယ်ရွေးလိုက်ပြီးတော့ဒီဘက်ကဥစဉ်နော်အရှင်သူစိတ်တာဆိုတဲ့နာမည်ကိုလည်း slide 2လေးနဲ့ဒီလိုမျိုးဆွဲလိုက်မယ်အော်ဒီဘက်မှာလည်းတခုပါနော်ဒီအပေါ်ဆုံးမှာလည်းဥစဉ် slide 2နဲ့တစ်ချက်ပြန်ဆွဲမယ်အပေါ်မှာလည်းဟိုမှာတော့ဒါဆိုရင်အချက်က3ချက်ဖြစ်မှာဒီမှာ1ကွက်2ကွက်3ကွက်ဒီကွက်တွေမှာဥစဉ်လို့ link တွေလည်းချိန်လို့ရပါတယ်ဒီ Google ဆိုတဲ့အကွက်ကလေးကိုဥစဉ်လို့ link ချိန်ချင်တယ်ပေါ့နော် link ချိန်ချင်လို့ရှိရင်အရင်ဆုံးဥစဉ်လို့ internet ချိန်ထားမယ် internet ချိန်ပြီးဥစဉ်လို့ browser တစ်ခုကိုဖွင့်လိုက်မယ်နော်အဲ့လိုခဏဝက်လိုက်မယ်ဝက်လိုက်ပြီးတော့ဒီဘက်ကဥစဉ်လို့ဒီ browser တစ်ခုကိုဖွင့်လိုက်မယ်ပေါ့နော်မှာ browser ပွင့်သွားပြီ browser မှာဥစဉ် Google နဲ့ link ချိန်ချင်ဒီပုံမှာ Google လို့ရိုက်လိုက်ပေါ့နော်ပေါ် Google လို့ရိုက်လိုက်ပြီးလို့ရှိရင်အမှ enter ခေါက်လိုက်ပေါ့နော်ဒီမှာ Google ပေါ်လာမှာပေါ့ဒီပေါ်က URL မှာဒီမှာ https column / so ပဲရှိတယ်နော်အဲ့ဒါလေးကိုစ copy ကူလိုက်ပေါ့နော်control copy ဆိုကူလိုက်ပေါ့နော် control C နဲ့ copy ကူလိုက်ကူပေါ့ logo ကူဒါလေးကိုခဏပေါ့အောက် click မှာတင်ထားလိုက်မယ်ပြန်ဖွင့်ဒီထဲမှာအဲ့ဒီခုနကတော့ဦးဇင်းတို့ copy ယူထားတဲ့ link လေးကိုချိန်ချင်တာနော်ဒီအကွက်ပေါ်မှာဦးဇင်းတို့ဒီ mouse click တင် right click ချက်နေလိုက်ပါမယ်ကိုလို box လေးပေါ်လာနော်အပေါ်မှာ edit / option ဆိုရှင်နော်အဲ့ဒါကို check လုပ်ပြီးနှိပ်လိုက်မယ်နော်ကိုလိုမျိုးပေါ်လာတယ်ဒီမှာ name မှာကြာလို့ရှိရင်ကိုပေးချင်တဲ့အမည်ပေးပေါ့အကယ်၍ဥစဉ်ကဒါလွယ်လွယ်ကူကူပဲဒီမှာ0012လို့ပေးလိုက်မယ်အမည်လေးပေးချင်လို့လည်းပေးလို့ရနော်ဒါလွယ်လွယ်ကူမပေးဘက်ထားရရနော်ဒီ URL မှာခုနကဥစဉ်တို့ copy ယူထားတဲ့ဟာလေးကိုဒီမှာ paste လုပ်လိုက်မယ်နော်ဒီ link လေးတစ်ခုဝင်ပါပြီဒါ okay နှိပ်လိုက်ပါမယ်ဒါဆိုဥစဉ်ဒီဓာတ်ပုံလေးဟာဒီ Google မှာတော့ဘယ်လိုချိန်ပါဘောနော်ဒီက Google ကဒီ Google ဆိုတဲ့ဒီနေရာကိုရောက်မှာနော်ဒီဓာတ်ပုံလေးကိုနှိပ်လိုက်တာနဲ့ခုနက browser ပွင့်ပြီးတော့တစ်ခါရောက်သွားပါလိမ့်မယ်ခုတခါဒီဥစဉ်တို့ဒီအရှင်သူစိတ်တာဆိုတဲ့နာမည်လေးပေါ့နော်အဲ့ဒီနာမည်မှာလည်းဥစဉ် Facebook ကောင်နဲ့ link ချိန်ပါမယ်ဥစဉ်တို့ဒီ browser ကိုဖွင့်မယ် browser လေးဥစဉ် Facebook ကိုရိုက်ချလိုက်မယ်နော်အောက်မှာ Facebook ရှိတယ် check လိုက်မယ်မအပေါ်မှာဒီ URL မှာဒါလေးကို copy ယူလိုက်မယ်နော် control C ဆို copy ယူလိုက်မယ် copy ယူတာလေးကိုအောက် click မှာခဏလေးဝတ်ထားလိုက်မယ်ဒီပေါ်မှာတစ်ချက် click လိုက်မယ်နော် click လိုက်ပြီးတော့ဒီမှာ edit slide option ဆိုတဲ့တဲ့ကိုတစ်ချက်ဝင်လိုက်မယ်နော်ဒီ URL မှာ paste လုပ်လိုက်မယ်ဒါဥစဉ် Facebook ကောင်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီအပေါ်ကဟာလေးကိုဒီ name မှာပေးချင်ပြီးမပေးချင်တဲ့ဒီတိုင်းပဲထားလိုက်နော် okay နှိပ်လိုက်ပါတော့မယ်ရပါပြီနော်ဒါဆိုရင်ဒီပုံလေးတစ်ခုကဒါရသွားပြီပေါ့ခုလိုမျိုး slide 2နဲ့အစစ်စစ်အမှော်မှာလောက်ထားတဲ့ပုံတွေကို word ပေါ်မှာတင်လို့ရှိရင်ရိုးပုံတွေတင်ရတာမတူပါဘူးဒါပို့ပြီးတော့ပေါ်လာမြန်ဆန်တယ်ပေါ့နော်ရိုးပုံတွေလို့စောင့်စရာမလိုပါဘူးခုလို link တွေလည်းချိန်လို့ရတယ်
ဒီပုံသိမ့်ပါတော့မှသိမ့်ဖို့အတွက်ဥစဉ်တော့ file ထဲဝင်မယ် file ထဲကနေမှာ sit forward and device ဆိုရှင်เนาะအဲ့ဒါကို check လိုက်ပါမယ်ခုလိုမျိုးအကွက်ကလေးပေါ်လာပါပြီဒီကွက်ကလေးထဲမှာကိုကြိုက်တယ်လို့တွေပြင်လို့ရပါသေးတယ်ဒီဘောကဒါ file type ပါ file type ထဲမှာလောလောဆယ် JPEG ကိုရွေးထားတယ်เนาะအခြားဟာတွေကိုလည်းပြောင်းမလို့ရွေးရရအောင်ဥစဉ်တော့ဒီနှစ်ကို JPEG တိုင်းပဲထားလိုက်မယ်เนาะဒီအောက်က lower ဆိုတာသူ quality ပေါ့เนาะ quality မှာကိုပြင်ရင်တို့ပြင်လို့ရပါတယ်တစ်ချက်လိုက်မယ်เนาะအောက်ကဥစဉ် height ကိုပြောင်းလိုက်မယ်ဒါဆို height ပြောရအောင်เนาะဒီမှာကိုကြိုက်တယ်လို့ပြင်ပြီးဆိုရင်တော့အောက်က save တစ်ချက်နေလိုက်ပါမယ်ကိုလို dialog box လေးထပ်ပေါ်လာတယ်ကိုကဒီ file ကိုဘယ်နေရာမှာသိမ်းနေတာလဲဥစဉ်ကတော့ဒီ file ကို document ထဲမှာသိမ်းမှာเนาะဒီမှာ document ကိုယူပလိုက်မယ်ဒီပေါ်မှာ document ဖြစ်သွားပြီเนาะဒီအောက်မှာဆိုလို့ရှင်ကြည်ပါ file name နဲ့ဘာအမည်ပေးမှာလဲလေပေးချင်တဲ့အမည်ပေးပေါ့เนาะမပေးသူ့တိုင်းထားလို့လည်းရပါတယ်ဒီမှာဆိုလို့ရှင် format မှာဆိုလို့ရှင်သူက2မျိုးပြတာเนาะအောက်မှာလည်းအမျိုးရွေးစရာကြီးเนาะလောဆယ် 80mm image ဆိုလို့သူကပြတယ်ဒါကိုဥစဉ်ရွေးထားလို့ရှင်ဒီဘက်မှာ folder လေးတစ်ခုနဲ့ဓာတ်ပုံလေးတွေပြမယ်ဒီဘက်မှာ 80mm file လေးတစ်ခုလည်းပြမယ်เนาะကဲ save လုပ်လိုက်ပါမယ်အဲ့ဒါ save ပြီးတော့เนาะဒါလေးကိုခဏတင်လိုက်ပါမယ်ဥစဉ်ကတော့ပြန်ဖွင့်မယ် this pc တွေကနေလည်းပြီးတော့ခုနဥစဉ်တို့တင်ထားတဲ့ file လေးကဒီ document ထဲမှာတင်ထားเนาะ document file ကို directly နဲ့ဖွင့်လိုက်မယ်เนาะခုလိုမျိုး file လေးနှစ်ပိုင်းရတယ်အပေါ်က image ထဲမှာခုနဥစဉ်တို့ပိုင်းထားတဲ့အပိုင်းပိုင်းလေးတွေမှာပေါ်နေတယ်ဒီအောက်မှာ lampstand ဆိုတာလေးကတွေ့တယ်เนาะအဲ့လေဥစဉ် directly နှိပ်ပြီးဖွင့်လိုက်မယ်ခုလိုမျိုးလေးပေါ်လာเนาะဒါလေးပိတ်ဒါလေးပိတ်ဒီမှာဆိုဒီရိုးရိုးပုံမှာဒီလိုတင်လိုက်ရှင်မောက်ကလေးကခုလိုမျိုးမြားလေးနဲ့ပြဒီ Google ပုံမှာတင်လိုက်ဟောအခုမှလက်ကလေးပုံစံနဲ့ပြောင်းမှာเนาะဒါဆိုရင်ဒီ Google ကိုနှိပ်လိုက်တာနဲ့သူက Google ကိုတခါတည်းခေါ်သွားမှာဒီ name မှာဆိုလို့ရှိရင်ကိုလက်ကလေးပြเนาะဒီ name ကိုနှိပ်လိုက်တာနဲ့ Facebook ကောင်တခါတည်းခေါ်နော်ဒီမှာ Google ကိုတစ်ချက်နှိပ်ပြမယ်ခဏစောင့်ပြလိုက်ပါဟောဒီမှာ Google တွေကိုရောက်တယ်เนาะဒါလေးကိုပြန်ပြီးဖတ်ဆုပ်လိုက်မယ်ဒီကဥစဉ်တို့ဒီ name ကိုတစ်ချက်နှိပ်လိုက်မယ်ဟောဒီမှာဆိုရင်ဒါဥစဉ် Facebook ကောင်ကိုရောက်သွားပါပြီတော့ဖက်ပြန်ဆုံးမနော်အခုလိုနီးတွေနဲ့ဒါကျွန်တော် website တွေမှာဆိုရင်ဒီပုံတွေကိုအသုံးပြုလို့ရပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ကြရအောင်